ပါ Wyman's College မှာကျူဆူပါတယ်ကျွန်တော် Wyman's College ဟာ IT နဲ့ Management နှစ်ပိုင်းစလုံးမှာ Diploma အပြင် Bachelor Degree, Master, PhD အထိပါသင်ကြားပို့ချပေးနေတဲ့ College တစ်ခုဖြစ်ပါတယ်ဒုတိယကြီးမားသော SQA UKE Accredited Center တစ်ခုဖြစ်ပြီး IT နဲ့ Networking, Business ပိုင်းဘာသာရပ်များကို HND Advanced Diploma အပြင် Professional Diploma များကို Academic နဲ့ Vocational ပေါင်းစပ်က International Style ဖြင့်သင်ကြားပို့ချရရှိပါတယ်။ဒါ့အပြင်မလေးရှားနိုင်ငံ Bangkok University College နဲ့ Bachelor, Master, PhD စတဲ့ program များကိုနိုင်ငံတကာမှ MBA, PhD ဘွဲ့ရရှိထားပြီးလုပ်ငန်းခွင်အတွေ့အကြုံရင့်ကျက်သောဆရာဆရာမများမှထိရောက်သော case study များဖြင့်လက်တွေ့လုပ်ငန်းခွင်မှာအသုံးချနိုင်စေရန်အတွက်သင်ကြားပြသပေးတာဖြစ်ပါတယ်။ကျောင်းသားကျောင်းသူများကိုလည်းလစဉ်ရသည့်အလိုက် activities တွေဖြစ်တဲ့ Fresher Welcome, New Year, ရင်းချုပ်မိထုံပွဲတော်ပြာကတော်ပွဲ Halloween Party Christmas ပွဲများကျောင်းတကြံများနဲ့လအလိုက်ဝင်းနေပွဲများပြုလုပ်ပေးတာဖြစ်တဲ့အတွက်တကယ့်နိုင်ငံတကာတက္ကသိုလ်များရဲ့ကျောင်းသားဘဝကိုခံစားရမှာဖြစ်ပါတယ်။ဒါအပြင် Sport Activity တွေဖြစ်တဲ့ Halloween ပွဲ၊ကျက်တောင်ရိုက်၊ဘွဲတင်တန်းနဲ့ Volleyball စတဲ့ပြိုင်ပွဲများကိုလည်းလစဉ်ကျင်းပပြုလုပ်ပေးပါတယ်။ကျောင်းသားကျောင်းသူများကိုလည်းတဦးတယောက်ချင်းစီ Communication Skill, Presentation Skill, Time Management Skill များတို့တက်လာစီဖို့အတွက်သင်ကြားပေးနေတဲ့ဘာသာရပ်များနဲ့သက်ဆိုင်သော presentation များကိုလည်းပြုလုပ်စေပါတယ်။ hands-on experience များရရှိစေဖို့အတွက်လည်း real world မှာအသုံးပြုနေတဲ့ server, router, switch, firewall, wireless နဲ့ပတ်သက်တဲ့ device များကိုလည်းဖားရှိပေးထားပါတယ်။ကျောင်းသားကျောင်းသူများအတွက်လည်း modern မြင့် laptop များကိုတယောက်တစ်လုံးစီထောက်ပံ့ပေးထားပါသေးတယ်။ကျောင်းသားကျောင်းသူများကိုလည်းဤပညာနဲ့ပတ်သက်ပြီးဘုဒ္ဓဒါများတိုးပွားလာစေရန်ရည်ရွယ်ပြီးတော့ဒါစဉ်ဤပညာဟောပြောပွဲများ workshop များ free education talk များကိုစီစဉ်ကျင်းပလျက်ရှိပါတယ်။သင်ရဲ့အနာဂတ်အိမ်မက်တွေကို YMC နဲ့အတူတူအကောင့်ထည့်ဖို့လိုက်ပါ Build your bright future with YMC